ဒီနေ့ဗီဒီယိုလေးကတော့ကျွန်တော်တို့ပေါ့နော်ဘာလို့လောက်တာလဲဆိုပြီးတော့လာမေးထားတဲ့တငယ်ချင်းတွေကိုကျွန်တော်ဒီနေ့အလုပ်မှာဘလော်လေးရိုက်ပြီးတော့ပြလိုက်တာဖြစ်ပါတယ်ဟင်းပွဲ order တွေအရင်ကြာနေတဲ့အချိန်ဆိုရင်တော့ရိုက်လို့မရဘူးပေါ့နော်အခုတော့မှပဲဒါမနက်ခင်းပိုင်းတစ်ဖြက်လေးပေါ့နော်မနက်ခင်းပိုင်းတစ်ဖြက်လေးကိုပဲ order စာရွက်တွေကတော့တွေ့တဲ့အတိုင်းပဲပေါ့နော်အဲ့မှာဟင်းပွဲတွေလိုက်တာရေးကြည့်လိုက်ကြတော့ဗျာဘယ်နှပွဲလောက်ရှိမလဲပေါ့နော်ပွဲ90ကျော်လောက်ရှိပါတယ်ဒါတနေကုန်မဟုတ်သေးပါဘူးမနက်ပိုင်းရောနေ့ပိုင်းရောညနေပိုင်းရောညပိုင်းရောကြော်မယ်ဆိုလို့ရှိရင်တရက်ကိုဟင်းပွဲအဲ့လိုယာနဲ့ရှိပြီးတော့ချက်ပြုတ်ကြော်လို့ရပါတယ်ကျွန်တော်ရဲ့အလုပ်ကတော့အချက်ပြုတ်အလုပ်ဖြစ်ပါတယ်ဗျာနော် T.H.A ရဲ့အလုပ်ကတော့အချက်ပြုတ်ပါအချက်ပြုတ်အလုပ်နဲ့အသွက်မေးဝမ်းကြောင်းပြုတ်ပါတယ်နော်အဲ့လိုမျိုးတွေအလုပ်တွေလုပ်ရင်းနဲ့ကျွန်တော်ရဲ့တင်ငယ်ချင်းတွေကိုချက်နီးလေးမျှဝေပေးနေတာဖြစ်ပါတယ်ဗျာနော်အဲ့တော့အားလုံးပဲကျေးဇူးပါ